မင်္ဂလာပါဒီနေ့ကျွန်တော်တို့ဆွေးနွေးမယ့်အကြောင်းအရာကဗုဒ္ဓဘာသာကျမ်းဂန်တွေကစိတ်ဝင်စားစရာဇာတ်လမ်းတစ်ပုဒ်ပါတေရီစသွေးကဝိမာနဝတ္ထုဆိုတာလေဟုတ်ကဲ့ဒီဇလန်ကနောင်ဘဝမရှိဘူးလို့အစယုံကြည်ခဲ့တဲ့ပါယတိမင်းဆိုတာရှိတယ်သူကမှားယွင်းတဲ့မင်းရှိခဲ့တာပေါ့ဟုတ်ကဲ့ဒါပေမဲ့နောက်ပိုင်းကျတော့အယူမှန်ရသွားပြီးကုသိုလ်တွေလုပ်တယ်အဲ့ဒီကုသိုလ်ကြောင့်တေးပြီးနောက်နတ်စည်းစိမ်ခံစားတဲ့အကြောင်းပေါ့အဲ့ဒီနတ်ထက်သွားတဲ့ပါယတိမင်းတေရီစကနတ်သားပေါ့သူနဲ့တဲကနာရတဲ့လမ်းပြောင်းနေတဲ့ကုံစဲရီတွေ့တဲ့အပိုင်းကတော်တော်ထူးခြားတယ်နော်မှန်ပါတယ်အဲ့ဒီတွေးဆိုမှုကိုဒီဝတ္ထုထဲမှာအသေးစိတ်မှတ်တမ်းတင်ထားတာပါဒီနေ့တော့အဲ့ဒီထဲကအဓိကဖြစ်ဖြစ်ဒီကံတရားအကြောင်းကုသိုလ်ရဲ့အစွမ်းသက်တီနော်သူတို့ကောင်းနဲ့ပေါင်းတင်ရခြင်းရဲ့အကျိုးကျေးဇူးတွေဒါတွေကိုဆွေးနွေးကြည့်ကြမယ်လေကောင်းပါတယ်ဇလန်အစပိုင်းကကိုစိတ်ဝင်စားစရာပဲတဲကန်တာရာအလဲမှာရခါတွေလည်းပြရေလည်းမရှိတော့ပဲဒုက္ခရောက်နေတဲ့ကုံတဲ့တွေဟုတ်တယ်အဲ့ဒီအချိန်မှာယွတရက်ကြီးသူတို့ရှိမှအင်မတန်ခမ်းနားတဲ့နတ်ပိတ်မှန်ကြီးပေါ်လာတာကိုသူတို့အတွက်တော့တကယ်ကိုမထင်မှတ်ထားတဲ့အဖြစ်ပဲအဲ့မလို့ဘာလို့ဖြစ်တော့မှာဒီပိတ်မှန်ပိုင်ရှင်နတ်သားကအရင်ဘဝတုန်းကအဲ့ဒီပါယာတိယာဇာညမင်ပဲလीအော်ဟုတ်တယ်သူကစကတည်ရင်ပြီးတော့နောက်ဘဝဆိုတာမရှိပါဘူးကွာဆိုတဲ့အမြင်မျိုးမိစ္ဆဒိဋ္ဌိအယူပေါ့ဟုတ်တယ်ပြီးတော့ပစ္စည်းဥစ္စာကိုလည်းတော်တော်ဝမ်းတို့တက်တယ်လို့ဆိုတယ်အဲ့လိုအစွန်းရောက်အမြင်နဲ့ဒီလောက်ကောင်းတဲ့နတ်ပုံရောက်အောင်ဘလို့အပြောင်းလဲဖြစ်သွားတာလဲဘယ်သူနဲ့တွေ့လို့လဲအဲ့ဒါကရှင်ကုမာရယကတ္တပမထေမြတ်နဲ့တွေ့ဆုံပြီးတရားနာလိုက်ရလို့ပါအဲ့ဒီမှာသူ့ရဲ့အယူမားတွေပြောင်းသွားတာတရားကြောင့်အတိမှန်အမြင်မှန်ရတော့တာပေါ့ဟုတ်ပါတယ်ဗုဒ္ဓရဲ့တရားတော်ကိုယုံကြည်သက်ဝင်လာပြီးကောင်းမှုတွေစလုပ်တော့တာပဲဥပါဒကဖြစ်လာတယ်ပေါ့လေဆိုတော့အဲ့ဒီကုသိုလ်တွေကြောင့်ကွယ်လွန်တော့တေရီတက်ကဆိုတဲ့နာမည်နဲ့ဘုံမဆိုးနတ်ဖြစ်လာတာဟုတ်တယ်အဲ့ဒီအချိန်နဲ့ကွက်တိပဲမကရာနဲ့အင်္ဂတိုင်းကနေဟိုးအနောက်ပတ်တင်းသူတော်ဝီယာဒေတာတွေကိုကုံရောင်းသွားတဲ့ကုံတဲ့ဥစုကလမ်းမားပြီးရောင်းလာကြတာသူတို့နဲ့ဘီမန်ကြီးကိုမြင်ရောက်ဘလို့หนีမလဲပါဇတ်အဟန်းသားဖြစ်ကုန်လာပေါ့ကြောက်မြတ်ရတနာစီးထားတဲ့တိုင်လုံးတွေရွှေရောင်တောင်းနေတဲ့အမိုးတွေအလိုလိုတီးနေတဲ့တတိဝလန်တွေကြာမျိုးစုံဖူးပွယ်နေတဲ့ရေကန်းတွေဟာတကယ်နတ်ပြည်ရဲ့စီစဉ်ပဲသူတို့တသက်မှဒီလိုမျိုးမမြင်ဘူးလေဒါလူလောက်တာမဟုတ်ဘူးဆိုတာတီးလိုက်ကြတယ်အဲ့ဒီနာမှာနတ်သားကကိုထင်ပြပြီးစကားပြောတာလားဟုတ်ပါတယ်သူကဘသူပဲပါဖြစ်ကြောင်းဒီစီစဉ်တွေကသူ့ရဲ့လူ့ဘဝတုန်းကကုသိုလ်ကံကြောင့်ရတာဖြစ်ကြောင်းအခွန်ရှင်းပြတယ်သူ့ရဲ့အတိတ်ကအယူမှားခဲ့တာတွေရောဘလို့မြန်မာပြန်ရခဲ့တယ်ဆိုတာတွေရောပွန့်ပွန့်လင်းလင်းပြောပြတယ်နော်ပြောပြတယ်ဒါပေမဲ့ဒီစလမ်းမှာနောက်ထပ်စဉ်းစားစရာတစ်ခုရှိသေးတယ်ဘာများလဲဒီတကနတ်သားကစိတ်ဆင်းရဲနေတယ်တဲ့နတ်သားကဘာလို့စိတ်ဆင်းရဲရတာလဲသူကကုံတဲ့ကိုပြောပြတယ်နတ်သက်သားကကုံလုံးမယ်ဆိုတာကိုကြိုတိနေရလို့တေရမှာကြောက်ပြီးသောကရောက်နေရလေတဲ့ဩနတ်ဖြီမာတောင်တေကြီးတရားကိုကြောက်တယ်သောကရှိတာပဲနတ်တက်ကရှိတယ်ဆိုပေမဲ့အဆုံးကရှိတာကိုအတိအကျပဲသူ့ဘီမာနာကကိုဝင်းကြီးကအနက်တရာနေမှအတီးတလုံးကျွေတဲတဲ့အခု9လုံးကျွေပြီးပြီဆိုတော့သူ့တတန်းကတိုးနေပြီလို့သူသိနေတယ်တန်းကဘဲဘုံဘွားရောက်မမြဲချင်းသဘောအနိစ္စနဲ့တောကကကင်းလို့ခွင့်မရှိသေးဘူးဆိုတာကိုပြနေတာပဲဟုတ်ပါတယ်အဲ့ဒါအပြင်နောက်ထပ်အရေးကြီးတဲ့ချက်တစ်ခုကနတ်သားကဒီကုံတဲ့အုပ်စုထဲမှာဘာကြောင့်ကိုထင်ပြပြီးကူညီရသလဲဆိုတဲ့အကြောင်းရင်းပဲဟုတ်တယ်ဘာကြောင့်များလဲအဲ့ဒါကဒီဇက်လိုင်းရဲ့အဓိကသင်ခန်းစာလို့ပြောလို့ရတယ်နတ်သားရှင်းပြတာကဒီကုံတဲ့အုပ်စုထဲမှာတမဝါလို့ခေါ်တဲ့သီလရှိရဲ့ဥပဒကတယောက်ပါလာလို့တဲ့ဩလူတယောက်တည်းကြောင့်ပေါ့ဟုတ်တယ်သူကစက်တာတီတယောက်ပဲသူ့ရဲ့တီလာတိတ်ခါအရှင်အဝါကြောင့်တာကုံတဲ့တစ်ဖွဲလုံးဘေးကလွတ်ပြီးသူ့ဘီမန်ကိုတွေ့မြင်ခွင့်ရတာလို့နတ်သားကပြောတယ်ဒါဆိုတယောက်တည်းသောသူတော်ကောင်းရဲ့စွမ်းအားကအမြအပေါ်ကိုလွှမ်းမိုးနိုင်တယ်ဆိုတဲ့သဘောပေါ့မှန်ပါတယ်သူတော်ကောင်းနဲ့ပေါင်းရခြင်းရဲ့အကျိုးပေါ့လေဒီစကားကြတော့ကုံငယ်ဒီအားလုံးထထတရားတွေတဖွာဖွာချစ်ကုန်ကြတာယုံကြည်သွားကြမှာပဲဟုတ်တယ်အဲ့ဒီတမွာဆိုတဲ့စက်တာတီဥပဒကကိုအရန်ကြည်ညိုတွားပြီးအားလုံးပဲ9ပါးတီလာခံယူစောက်ထီကြတယ်နတ်ပီမန်တော့မပဲလားဟုတ်တယ်အဲ့ဒီမှာပဲပြီးလို့နတ်သားလမ်းညွှန်ပေးအတန်သူတို့သွားချင်တဲ့အရက်ကိုဘေးမရှိရမခါပဲရောက်သွားကြတယ်နေရပြန်ရောက်တော့လဲတေရီတက်ကနမေအတွက်နကုန်းဆောက်ပြီးပူဇော်ပတ်တာကြတယ်လို့ဆိုပါတယ်ဒီဇလန်ကနေမတ်သားစရာတွေတကယ်များတယ်အဓိကကတော့အရင်ကဘလို့ပဲအယူမာခေအမြင်မှန်ရပြီးကုသိုလ်လုံးရင်အကျိုးပေးတယ်ဆိုတာရေဟုတ်ကဲ့
ကောင်းမွန်ရဲ့အကျိုးပေးကဘလောက်ကြီးမားလဲဆိုတာဗိမာန်ကြီးကတတ်တယ်ပဲလေ နောက်ပြီးတော့တီလတရားနဲ့သူတော်ကောင်းတွေရဲ့စောင့်ရှောက်နိုင်စွမ်းတယောက်ကောင်းရင်အများချမ်းသာရနိုင်ပုံပေါ့ ဟုတ်ပါတယ်ဒါပေမဲ့တစ်ဖက်မှာလည်းနတ်စည်းစိမ်ဆိုတာတော့မှထာဝရမဟုတ်ဘူးတောကဒုက္ခရှိနေသေးတယ်ဆိုတဲ့အချက်ကိုလည်းမိမောင်းထိုးပြနေတယ်လို့ပဲ ဟုတ်တယ်နော်ဒီနေ့ဆွေးနွေးခဲ့တာတွေကိုပြန်ကြည့်ရင်စဉ်းစားစရာတစ်ခုကြံခဲ့တယ်တယောက်တည်းသောသူတော်ကောင်းရဲ့ရှိနေခြင်းကသူပတ်ဝန်းကျင်ကလူတွေရဲ့ကံကြမ္မာကိုဘလောက်အထိပြောင်းလဲစေနိုင်တယ်လဲဆိုတာကိုပေါ့ အဲ့လေစဉ်းစားစရာတစ်ခုပဲဒါမှမဟုတ်နတ်သားရဲ့တောကကိုကြည့်ပြီးတော့အဆုံးမရှိချမ်းသာတယ်လို့ချင်ရတဲ့စီးစိမ်နဲ့မလွဲမရှောင်တတ်တဲ့မမြဲခြင်းတရားကြလားရှုပ်ထွေးတဲ့ဆက်ဆက်မှုကိုဆင်ခြင်ကြည့်ဖို့လည်းကောင်းပါတယ်ရှင်